Good thing to put up in my thing and Zama, a tone rule upon you, subject jail, deep only, deep only. Dinner bones and people can go put it in a post come my mabitavale. Put just about for me. Fine. Open. The bone in the bones, let my life, no? So let me be open on the bame. To my dolly cannon, the backling lame, okay. But one of your nome, the my dolly cannon, the backling lame. Okay. Tipo ma usen brush tool in a dom yavame. Tipo ma check limit for my brush tool who you remember. Tipo ma usen buy on target, usen ma appear on target, appear on the check lemon, my appear one wine okay lame. Tipo ma appear on the chest lemon. The ma brush say a thin, no? I was the check woman, ma the brush cycle and nearly chichi lemon. And in down, and my solame appear no? Oh, we now was appear on you, man. The ma brush cleaner so like me, my appear on it no so like me. That was no you brush tool in a donaba. I brush to a alma, was no the ma, Missa brush to such, you know. The Missa brush to a law, say on the yonore a kama, but you swear a kama domale. The bomb was in check lambono. The ma brush on the mute on she could check how you bought. Okay, go a D. Let's see, did him a pira did him, Jay, go and pandigen association, pandu yavare. Window there, window there, and it was in the ma brush to go to channel like my my brush dialogue grip all I know. Did I go to Gina and it how you live? Was the Dali you live? No, my brush clear to Kuyabi, the man certainly you could change in the chain of Yavare. Go say, Dario, young level chain of Yavare. Jabizono that the brush clear you don't know. Chat about Barma, new brush pieces of check level, no? The man names were public cupola. The ma coupage and me was in a lola gube 999 code on me be lemon, okay, so lemon. That's what the no code on me, brush clear kuyawa. The baga was an old ma brush piece of channel lemon. The maso was no panita brush clear, the machine about them. Did I mamiano, the about check lemon? Detail and elabia was an old ma larger list was not how to check the like that's when the brush in the two immediate one, but to be yard. The man 99 so the brush clip, no, also mouse of panita, but that was him. Then a yellow have no down Malogino, pitching away. The one slam my slam maybe the armor, the least, you know, the little check lemon, okay, level, eh? A beer white man, the now some brush clips in a slam of the Julemano. The outer Malogino to pay, you know, the check lemon who armor, clothes test cruise, the check lemon in the pay. How be the mouse no sweating out of my surgery, you know? What by you, my appear, you must win my appear, you know? The about a quarter mile, go the custom, you know, custom mouse no ma drawing you know, drawings are deep on my the sea on the devil, I'll see on him about mouse and Kusugan. And ma upon mouse and Kuswed a young the devil polar, eh? The okay on the major, no? The drawings get out ma, the mouse what does you know, what to la the okay young in the Guswed and a joma. Goes in a usual a piano, a piano, a piano, okay, a pew down a journey, you know? The mass solution, what Mala Domushi upon the almost very missed, you know, very missed solution, or the alone born alone Jonah, the Alka city in the Darelu job in Mabono, Kujata Julia, the chat Maclay, Cologina, a young one of my bion lugina, go detail a young mo deep, Pajika check a young logination a yawa. The Abimago to Solana go to Haponi Bola, and Haponi Bola, Cologina, a young court, my check labor, or Maclay and in the Udema, the young Adibago wind one, that's okay, name. The Zeno Swimmer did I ma the best cycle and in a day need a mochijin did as well about the Chawan, I know, with my sign my coaching of Chipo, the need Chila Chelush and Toibono. Get the bundles in my swabber ma, swell be non ma, last Auga sit in a Jodoabi. So there was a debo, a young who a lot of good Eugene a young keep on or down. Ma, plus clear upon the piano, I didn't move it a mug chick labor, that's what the other you be done. I did done a boss as well, I mean. City of Malacul Muslim upon Agono, the sage the low medium, Kong a young. How be the mouse and that China Dibono, the back and was a native Paul upon the Molochinono, or either the back and Lebi or Ilitica Macu Utam. Litica Macu do near the Bama, somewhat cool and that's one neighbor. Spave out and a pidame, the Shulam. Dinila, Chai. Didn't was in a nasal and young people, no? And the young people to where was in Odiba, a foreground and the young hammer, no? The young giant, the young go, Tajin a young tabon, was in the young talame, okay.
okay ဆိုတော့ဒီဘက်ကနေပြီး edit ထဲဝင်မယ် edit ထဲကနေပြီး save ဖြစ်မှာဖြစ်တဲ့အတွက် fail ကိုတစ်ချက်ဝင်လိုက်မယ်နော်ဒီမှာ fail တိုင်းလောက်ပေါက်ကလေးပေါ်လိုက်နော်ဒီအပေါ်မှာ use မှာကျတော့ foreground color ကိုရွေးထားမယ် foreground color ဆိုဒီက color ကိုပြောနော်ဒီက color ကိုဒီမှာ foreground color ရွေးပြီး okay နေလိုက်မယ်အော်ဒီထက်မှာဒီမှာနေရဲ့အယောင်ပေါ်လာပြီဒီထက်မှာဦးစင်းထပ်လို့ save ထပ်လို့ရောပြီးဖြစ်မယ်ဘာအောင်ဖြစ်မလဲဆိုလို့ရှိရင်အမဲအောင်လေးနဲ့ဆက်ဖြစ်လိုက်မယ်နော် okay အဲ့တော့အမဲအောင်ရပါတယ်နော်ဒီဘက်ကနေလို့ဆိုတော့ဒီ brush tool လေးနဲ့အပေါ်ကနေဒီလိုမျိုးဖိရရှင်ဒီနေအမဲအောင်လေးပါပါတယ်နော်အကဲဒီဘက်ကနေဆွဲလို့ရှင်ဒီကအယောင်လေးပါဒီဘက်မဟုတ်နော်ဒီဘက်ကဒီလိုဖိဆွဲလို့ရှင်အယောင်လေးမပါလို့ပေါ့နော်ဒါကြိုက်သွားပြီဆိုလို့ရှင်တော့ဒီ select ကိုဖြတ်ပါတော့မနော် control D ဆိုတဲ့ဘက်မှာ select ကိုဖြတ်လိုက်ပြီဒါဆိုနေတစ်စင်းဒီမှာပေါ်နေပြီဒါဆိုရင်ဦးဇင်းတို့ဒီ Mr. Fred ကိုသုံးတက်သွားပါပြီခုတစ်ခါထပ်ပြီးလို့ဦးဇင်းရှင်းပြမှာဒီဘက်မှာဆိုရင် history brush tool တွေအကြောင်းရှင်းပြပေးမှာဒီမှာအောက်မှာဆိုရင် art history brush tool ဆိုတာရှင်းနော် art history brush tool ဆိုတာကတော့ဒီပုံတွေကိုပေါ့နော်ပကြီးပုံဖြစ်သွားအောင်လုပ်ထားတယ်အများတော့ပဲသုံးပါတယ်ခုဒီမှာရွေးလိုက်မယ်နော်ရွေးလိုက်ပြီးတော့ဒီမှာဆိုတေးသေးလေးဖြစ်နေနော်အပေါ်မှာဒီမှာတစ်ချက်ဆွဲချက်ဟောအောက်ကပုံကြီးကဒီစေးတွေကပြန့်ပြီးတော့ဒါပေါ့နော်ပကြီးပုံစံမျိုးဖြစ်သွားနော်ဒါကြီးနေသေးတယ်ကြီးနေတာသူ့ကို site ကိုနည်းနည်းလေးကွာအသေးကြီးပေါ့ဒီမှာသေးလေဆိုရင် site ကိုနည်းနည်းဆွဲကြည့်လိုက်ပေါ့ဒီလိုတအားဆွဲလိုက်ရင်ဒါအပြည့်ဖြစ်မှာနော်အပြည့်ဖြစ်မှာဦးဇင်းတို့ဒီမှာ opacity မှာ short လိုက်မယ်နော်တာကြီး water down လေးမဖြစ်ချင်ဘူးနော်အဲဒီလိုမျိုးလုပ်မှာဆို opacity မှာကိုလိုချင်သူဆွဲလိုက်ပြဒီမှာဒီလိုပကြီးပုံလေးဖြစ်အောင်လုပ်လို့ရတယ်ဟုတ်ပြီဒီမှာ opacity ကိုထပ်ပြီးနည်းနည်း short မယ်30ကနေပြီး15လောက်ကိုဖန် short လိုက်မယ်ဒီအပေါ်ပိုင်းကိုလည်းအဲ့လိုမျိုးဆွဲလိုက်မယ်အပေါ်ပိုင်း water down ဖြစ်သွားတာပေါ့ပကြီးပုံစံစေးပကြီးပုံစံမျိုးဖြစ်သွားပြီစီဒီတော့အပေါ်မှာလည်းဒီခုလိုမျိုးပဲဆွဲလိုက်မယ်နော်အဲဒီအပေါ်မှာလည်းနည်းနည်းလိုသေးလေဆိုရင်ထပ်ပြီးတော့ဆွဲလိုက်ပါရပြီပေါ့နော်ဒါဆိုရင်ဒီငကူပုံပေါ်မှာကိုဦးစင်းတို့လောက်ထားတဲ့လှုပ်ဆောင်ချက်တွေရှိတယ်ပေါ့နော်အဲ့ဒီလှုပ်ဆောင်ချက်တွေကိုပြန်ပြီးတော့ဖြတ်ချင်တယ်ဒီပေါ်မှာဆိုလို့ရှိရင်ဦးစင်း brush tool တွေနဲ့သုံးထားတယ်ဒီမှာဆိုလို့ရှိရင်လည်းအမျိုးမျိုးသုံးထားပေါ့နော်အဲ့ဒီလှုပ်ဆောင်ချက်တွေကိုဖြတ်ဖို့အတွက်ခုနက check လိုက်မယ်နော် check လိုက်ဒီဘက်မှာဆိုရင် history brush tool ဆိုတာရှိနော်အဲ့ history brush tool ကိုရွေးလိုက်ပါမယ်အဲ့ history brush tool ဆိုတာဒီအပေါ်ကလှုပ်ဆောင်ချက်တွေကိုဖြတ်စီးတာပါဒီမှာ site ကနည်းနည်းသေးနေတယ်နော်ဒီမှာ site သေးဆိုမှနည်းနည်းတစ်ချက်ဆွဲပြအပေါ်လှုပ်ဆောင်ချက်ပြက်ငကိုပုံပြန်ပေါ်လာနော်ဒီမှာသေးတဲ့အတွက်သူနည်းနည်းကြည့်မယ် site လေးကိုနည်းနည်းကြည့်ကြည့်လေးဆွဲလိုက်မယ်ဒီနေဒီတိုင်းဆိုရင်သူတအားကြီးပုံမှာပေါ်တော့နော်အဲ့ဒါပုံနည်းနည်းလေးပြန်ပြီးတော့ short ကျင်ဒီမှာ opacity မှာသွား short မယ်ဒီမှာ100ကိုနည်းနည်းလေးထပ် short လိုက်မယ်ဒီနေလောက်ဆိုရအောင်နော်အဲ့ဆိုအရင်နဲ့မပေါ် water data လေးဖြစ်သွားတယ်ပေါ့ CD တော့ကိုဒီမှာအပေါ်ဆွဲလိုက်မယ်ဆိုရင်ဒါ CD တော့ပြန်ပေါ်လာမှာပေါ့ဒါဆိုရင်ဒီဘက်ကပကြီးပုံစံမျိုးလေးဖြစ်သွားတယ်နော်ပုံတူကိုပြန်သွားမယ်ပုံတူထဲကနေမှာငှက်ကလေးရှိတယ်အဲ့ဒီငှက်ကလေးကိုဦးဇင်းတို့ယူမယ်ယူဖို့တော့အရင်ဆုံးဒီဘက်က rectangular mark တူနဲ့ယူပြီးတော့ဆွဲလိုက်မယ်နော်ခြုံမိအောင်ဒီလိုဆွဲလိုက်မယ် slap ဖြစ်သွားရင်နော်ဒီအထက်ကနေဦးဇင်းအနီသားတွေနှုတ်လိုက်လို့ရှိရင်ဒီငှက်ကလေးကျန်မှာပေါ့အဲ့တော့အနီသားနှုတ်မယ်အနီသားနှုတ်ဖို့တော့ဒီဘက်မှာ quick selection tool ရှိ quick selection tool ယူလိုက်မယ်နော်ယူလိုက်ပြီးတော့ဒီမှာ site ကိုလိုချင်တဲ့အနေထားလောက်ပြင်ပေါ့ site ကိုနည်းနည်းကြည့်ကြည့်ထားမယ်နော်ဒီတည်းကနှုတ်မှာပြတော့ keyboard ကနေ alt ကိုလက်နဲ့ဖိထားနော်ဖိလိုက်ပြီးတော့ဒီမှာ click လိုက်မယ်အနီသားတွေကိုနှုတ်လိုက်တဲ့အခါမှာငှက်ကလေးပဲကြာနော် control X ဆိုတော့ cap လို့ဖြတ်ယူရမယ်နော်ဒီတဲကိုသွားမယ် control V ဆိုတော့ငှက်ကလေးပေါ်လာပြီငှက်ကလေးကိုရွှေ့ကျင်တဲ့နေရာလေးဒီမှာရွှေ့လို့ရတယ်ဒီတိုင်းအခြားပုံတွေကိုယူသွင်းတဲ့အခါမှာဒီအနားဆုံးတွေကပြက်ပြက်ပေါ်နေတယ်ပေါ့နော်အဲ့လိုပေါ်နေတဲ့အတွက်ဒါတိတ်မသေးတတ်ဘူးဒီအနားဆုံးလေးတွေမပေါ်အောင်တိတိတက်တက်ဖြစ်သွားအောင်ဆိုရင်ဦးဇင်း blast tool ကိုသုံးရပါတယ်ဒီဘက်မှာတစ်ချက်လိုက်ပါဒီပေါ်မှာ blast tool ဆိုရင်နော် blast tool လေးနဲ့ဒီအနားဆုံးလေးပုတ်ပြလိုက်မယ်ပေါ့နော်မဆိုင်နေနေသေးနေသေးတော့ site လေးကိုနည်းနည်းလေးကြည့်မယ် blast tool ဒီနေကြည့်လိုက်နော်အဲဒီအနားဆုံးလေးတွေကိုငှက်ကအနားဆုံးလေးဒီလိုမျိုးပုတ်ဆွဲလိုက်တဲ့အခါမှာဒီငှက်ကလေးက water dye ဖြစ်ပြီးတော့တေးတက်ကလေးဖြစ်သွားလာပေါ့နော်ဒီလူပုံတွေမှာမျက်နှာတွေမှာကြမ်းကြမ်းတန်းတန်းတွေဖြစ်နေလို့ရှင်လေဒီ blast tool လေးနဲ့ပဲပို့ရပါတယ်ဒါဆိုရင်တေးတက်ကလေးဖြစ်သွားတာပေါ့ဒီပုံလေးကိုဇင်မာကို blast tool လေးနဲ့ဒီလိုဆွဲတဲ့ခါမှာတေးတက်ကလေးဖြစ်သွားပြီအောက်ကပုံနဲ့တသားတည်းကျသွားပြီပေါ့နော်ရပါပြီခုတခါအဲ blast tool ရဲ့အောက်မှာဆိုရင် short band tool ရှိ short band tool ကတော့ blast tool ရဲ့ဆန့်ကျင်ဘက်ပါ blast tool ကတေးတက်ဖြစ်အောင်လုပ်တယ်ဆိုရင် short band tool ကထင်ရှားအောင်လုပ်တာပေါ့နော်အောက်မှာဆိုတော့ smart tool ဆိုတာရှိနော်အဲ smart tool ကိုတစ်ချက်ယူလိုက်ပါမယ် smart tool ကတော့ဘယ်လိုဟာမလို့ဆိုဒီကစေးသားတွေကိုပြန့်နှံ့သွားအောင်လုပ်တာပါဒီမှာ site ကလေးနည်းနည်းသေးနေတယ်နော်ဒီမှာ site ကိုနည်းနည်းလေးကြည့်ကြည့်ဆွဲလိုက်မယ်နော်ဒီနေတော့ဆွဲလိုက်မယ်ဆွဲပြီးတော့ဒီငှက်ကလေးအတောင်လေးကိုဒီလိုမျိုးဆွဲယူလိုက်မယ်အော်ဒီမှာစေးသားလေးပြန့်သွားတယ်ပြန့်တဲ့အခါဘာနဲ့သွားတူဆိုငှက်ကလေးကတကယ်လေထဲမှာပြန်တန်းနေတဲ့ပုံလေးနဲ့သွားပြီးတော့တူသွားပါတော့အဲဒီလိုမျိုး
အနာဆိုရင်မှာသေးလို့ရှိရင်ကိုယ် site ကိုဒီလိုမကကြည့်အောင်ယူလို့ရတယ်ပေါ့နော်ဒီလိုမကြည့်တဲ့ခါကျတော့ကိုလိုမျိုးဆေးတွေကပြန့်သွားတာငှက်ကလေးကပြန်တန်းနေလဲပုံလေးပေါ်သွားပြီပေါ့နော်ငှက်ကဆိုတဲ့ဒီမှာဆိုရင်တအားကြီးနေတယ်နော်ငှက်ကိုသေးမယ် control key နဲ့ TQ တွန်းနေလိုက်မယ်ပြင်မှာ transform box လေးပေါ်လာနော်အဲ့ဒါလေးကိုကျွန်တော် shift key ကိုလက်ကဖိထားမယ်ဖြစ်တယ်ပေါ့ဒီလိုညင်ညာလေးဖြစ်အောင်ဒီလိုဆွဲလိုက်မယ်ငှက်ကလေးဒီမှာသေးသေးလေးဖြစ်သွားနော်ဟိုဒါလေးကိုကိုလိုချင်တဲ့အနေထားရွှေ့ပေါ့ဒီနေ့ရွှေ့လဲပြီးတော့ enter ခေါ်လိုက်မယ်ငှက်တစ်ကောင်ရပြီဒီဘက်ကကျွန်တော်မူတူလေးကိုယူထားမယ်နောက်ငှက်တစ်ကောင်ထပ်ပေါ်ရမယ် keyboard ကနေ order ကိုဖိထားမယ် PPT ပေါ်မှာဆွဲပြမယ်နောက်ငှက်တစ်ကောင်ထပ်ပေါ်လာမယ်ဒီနေ့နော်နောက်ထပ်ပေါ်ရမယ် keyboard ကနေ order ဖိလဲပေါ့မောင်းနဲ့ဖိပြီးတော့ဆွဲလိုက်မယ်ဒီမှာဆိုငှက်3ကောင်ရသွားမှာနော်ဟုတ်ပြီဒီမှာတစ်ခါသွားမယ်ဒီအောက်ကကျွန်တော်နာမည်လေးတွေကို select map လုပ်နော်ဒီမှာ rectangular mark 2နဲ့ယူမယ် rectangular mark 2ကနေဒီမှာဒီအောက်ကဟာလေးတွေကိုကျွန်တော်ဝိုင်းလိုက်မှာပေါ့နော် close လိုက်မှာ control x ဘက်ကဖြတ်ယူလိုက်မှာပေါ့နော်ဒီဘက်ကိုသွားမယ် control v ဆို paste လုပ်လိုက်ပေါ့နော်ဒီမှာဆိုသေးနေတယ်လေ control နဲ့ t ကိုနေလိုက်မယ် transform box ပေါ်လိုက်နော်အဲဆိုကျွန်တော် shift ကိုဖိထားလိုက်ပေါ့ဒီလိုပေးရဆွဲလိုက်တဲ့ကောင်အရွယ်စားညီညီနဲ့ကြည့်တော့ပေါ့နော်ဒီမြောက်ကြည့်ပါမယ်အမောက်ကလေးနဲ့ဖိလိုက်ပေါ့ကိုလိုချင်တဲ့အနေထားကိုဒီလိုမျိုးတင်လိုက်ပေါ့နော်ကြိုက်ပြီဆိုတော့ keyboard နဲ့ enter ခေါက်လိုက်ပေါ့နော်မပုံပုံရပြီဒီပုံလေးအားလုံးကျွန်တော်ပေါင်းတော့မယ်ပေါင်းဖို့အတွက်ဒီဘက်ကနေကျွန်တော်အကုန်လုံး select မှတ်ရမယ် keyboard ကနေ shift ကိုတစ်ချက်ဖိထားမယ်နောက်ကအောက်ဆုံး layer ကိုတစ်ချက်နှိပ်လိုက်မယ်အကုန်လုံး layer တွေကို select မှတ်ပြီးသားဖြစ်ရနော်အဲ့ဒီမှာ control key နဲ့ e key ကိုတွန်းနှိပ်လိုက်မယ်ဟောဒါဆိုရင်တပုံနဲ့ဖြစ်သွားပြီကိုယ့်တခါကျွန်တော် slide 2တွေကြောင်းရှင်းပြပေးပါမယ် slide 2ကတော့ cropping 2ရဲ့အောက်မှာကွဲနေပါတယ်ဒီမှာတစ်ချက်click လိုက်မယ်နော် cropping 2ကိုဒီအောက်မှာဆိုရင် slide 2တွေရှင်းနော်ဒီမှာ slide 2တွေကိုယူလိုက်မယ်ယူလိုက်ပြီးတော့ဒီဘက်ကအရင်ဆုံး slide 2တစ်ချက်ဆွဲပြရမယ်နော်ဆွဲကြည့်တဲ့အခါမှာဒီမှာကြည့်ပါအခုလိုမျိုး slide 2နဲ့ဆွဲထားတဲ့အကွက်ကလေးကလိမ်မော်ရောင်လေးပေါ်နေပါတော့ဘေးမှာလည်းအကွက်တွေပေါ်နေတယ်ဒါကိုဥစဉ်မကြိုက်ဘူးဆို keyboard နဲ့ delete ကိုနှိပ်လိုက်ပြီးဒီ slide 2ချက်ဖြတ်လိုက်လို့ရနော်နောက်ကထပ်ဆွဲမယ်ဒီဘက် slide 2ကိုရွေးထားမယ်ရွေးထားလိုက်ပြီးဥစဉ်မှာနောက်တစ်ခွက်ထပ်ဆွဲလိုက်မယ်ခုလိုမျိုးပေါ်လာဒီ slide 2ကိုဥစဉ်အကွက်တွေကိုပြုပြင်ခြင်းသေးတယ်ပေါ့နော်အရွယ်စားလေးသေးတာကြည့်တာလှုပ်ချင်တယ်လှုပ်ချင်ဆိုအဲ့ဒီ slide 2ရဲ့အောက်မှာဆိုလို့ရှိရင် slide select 2ဆိုရှင်နော်အဲ့ဒီတစ်ချက်လိုက်ပါနော် click လိုက်ပြီးတော့ဒီဘေးကအနားဆုံးလေးတွေဒီလိုမျိုးဆွဲပြီးတော့ကျင်းတာချုံတာလေးလုပ်လို့ရတယ်ဒီမှာ mouse နဲ့ fill လိုက်ပြီးတော့ဒီလိုမျိုးဆွဲရတယ်ဒီမှာဥစဉ်ဒီ Google ဆိုတဲ့နေရာကိုဒီလိုမျိုး fill ဆွဲလိုက်မယ်။အော်ဒီမှာ Google မှာတခုပါနော်။နောက်တစ်ခါဒီဘက်ကဥစဉ် slide 2တွေကိုပြန်ရွေးမယ်။ slide 2တွေကိုရွေးမယ်။ရွေးလိုက်ပြီးတော့ဒီဘက်ကဥစဉ်နော်အရှင်သူစိတ်တာဆိုတဲ့နာမည်ကိုလည်း slide 2လေးနဲ့ဒီလိုမျိုးဆွဲလိုက်မယ်။အော်ဒီဘက်မှာလည်းတခုပါနော်ဒီအပေါ်ဆုံးမှာလည်းဥစဉ်နော် slide 2နဲ့တစ်ချက်ပြန်ဆွဲမယ်။အပေါ်မှာလည်းဟိုမှာတော့ဒါဆိုရင်အချက်က3ချက်ဖြစ်မှာဒီမှာတစ်ခွက်2ခွက်3ခွက်ဒီအခွက်တွေမှာဥစဉ်လို့ link တွေလည်းချိန်လို့ရပါတယ်ဒီ Google ဆိုတဲ့အကွက်ကလေးကိုဥစဉ် link ချိန်ချင်တယ်ပေါ့နော် link ချိန်ချင်လို့ရှိရင်အရင်ဆုံးဥစဉ်လို့ internet ချိန်ထားမယ် internet ချိန်ပြီးဥစဉ်လို့ browser တစ်ခုကိုဖွင့်လိုက်မယ်နော်အဲ့လိုခဏဝစ်လိုက်မယ်ဝစ်လိုက်ပြီးတော့ဒီဘက်ကဥစဉ်လို့ဒီ browser တစ်ခုကိုဖွင့်လိုက်မယ်ပေါ့နော်ဒီမှာ browser ပွင့်သွားပြီ browser မှာဥစဉ် Google နဲ့ link ချိန်ချင်ဒီပုံမှာ Google လို့ရိုက်လိုက်ပေါ့နော်ပေါ် Google လို့ရိုက်လိုက်ရိုက်ပြီးလို့ရှိရင်အမှ enter ခေါက်လိုက်ပေါ့နော်ဒီမှာ Google ပေါ်လာမှာပေါ့ဒီပေါ်က URL မှာဒီမှာ https column / so လို့ရှိရင်အဲ့ဒါလေးကိုစ copy ကူလိုက်ပေါ့နော် control copy ဆိုကူလိုက်ပေါ့နော် control C နဲ့ copy ကူလိုက်ကူပေါ့ logo ကူဒါလေးကိုခဏတော့အောက် click မှာတင်ထားလိုက်မယ်ပြန်ဖွင့်ဒီထဲမှာအဲ့ဒီခုနကဥစဉ်တို့ copy ယူထားတဲ့ link လေးကိုချိန်ချင်တာနော်ဒီအကွက်ပေါ်မှာဥစဉ်တို့ဒီ mouse click တင် right click ချက်နေလိုက်ပါမယ်ကိုလို box လေးပေါ်လာနော်အပေါ်မှာ edit / option ဆိုရှင်နော်အဲ့ဒါကို check click လို့နှိပ်လိုက်မယ်နော်ကိုလိုမျိုးပေါ်လာတယ်ဒီမှာ name မှာကြာလို့ရှိရင်ကိုပေးချင်တဲ့အမည်ပေးပေါ့အကယ်၍ဥစဉ်ကဒါလွယ်လွယ်ကူကူပဲဒီမှာ0012လို့ပေးလိုက်မယ်အမည်လေးပေးချင်လို့လည်းပေးလို့ရနော်ဒါလွယ်လွယ်ကူမပေးဘက်ထားရနော်ဒီ URL မှာခုနကဥစဉ်တို့ copy ယူထားတဲ့ဟာလေးကိုဒီမှာ paste လုပ်လိုက်မယ်နော်ဒီ link လေးတစ်ခုဝင်ပါပြီဒါ okay နှိပ်လိုက်ပါမယ်ဒါဆိုဥစဉ်ဒီဓာတ်ပုံလေးဟာဒီ Google မှာတော့ဘယ်လိုချိန်ပါဘောနော်ဒီက Google ကဒီ Google ဆိုတဲ့ဒီနေရာကိုရောက်မှာနော်ဒီဓာတ်ပုံလေးကိုနှိပ်လိုက်တာနဲ့ခုနက browser ပွင့်ပြီးတော့တစ်ခါလေးရောက်သွားပါလိမ့်မယ်ခုနကဒီဥစဉ်တို့ဒီအရှင်သူစိတ်တာဆိုတဲ့နာမည်လေးပေါ့နော်အဲ့ဒီနာမည်မှာလည်းဥစဉ် Facebook ကောင်နဲ့ link ချိန်ပါမယ်ဥစဉ်တို့ဒီ browser ကိုဖွင့်မယ် browser လေးဥစဉ် Facebook ကိုရိုက်ချလိုက်မယ်နော်အောက်မှာ Facebook ရှိတယ် check လိုက်မယ်အပေါ်မှာဒီ URL မှာဒါလေးကို copy ယူလိုက်မယ်နော် control C ဆို copy ယူလိုက်မယ် copy ယူတာလေးကိုအောက် click မှာခဏလေးဝတ်ထားလိုက်မယ်ဒီပေါ်မှာတစ်ချက် click လိုက်မယ်နော် click လိုက်ပြီးတော့ဒီမှာ edit slide option ဆိုတဲ့တဲ့ကိုတစ်ချက်ဝင်လိုက်မယ်နော်ဒီ URL မှာ paste လုပ်လိုက်မယ်ဒါဥစဉ် Facebook ကောင်ပေါ့နော်ဟုတ်ပြီဒါဆိုရင်ဒီအပေါ်ကဟာလေးကိုဒီ name မှာပေးချင်ပြီးမပေးချင်တဲ့ဒီတိုင်းပဲထားလိုက်နော် okay နှိပ်လိုက်ပါတော့မယ်ရပါပြီနော်ဒါဆိုရင်ဒီပုံလေးတစ်ခုကဒါရသွားပြီပေါ့ခုလိုမျိုး slide 2နဲ့အစစ်စစ်အမှောင်မှာလောက်ထားတဲ့ပုံတွေကို word ပေါ်မှာတင်လို့ရှိရင်ရိုးပုံတွေတင်ရလည်းမတူပါဘူးဒါပို့ပြီးတော့ပေါ်လာမြန်ဆန်တယ်ပေါ့နော်ရိုးပုံတွေလို့စောင့်စရာမလိုပါဘူးခုလို link တွေလည်းချိန်လို့ရတယ်
ဒီပုံသိမ့်ပါတော့မယ်သိမ့်ဖို့အတွက်ဦးဇင်းတို့ file ထဲဝင်မယ် file ထဲကနေမှာ sit forward and device ဆိုရှင်เนาะအဲ့ဒါကိုတစ်ချက် click လိုက်ပါမယ်ခုလိုမျိုးအကွက်ကလေးပေါ်လာပါပြီဒီကွက်ကလေးထဲမှာကိုကြိုက်တယ်လို့တွေပြင်လို့ရပါသေးတယ်ဒီဘောကဒါ file type ပါ file type ထဲမှာလောလောဆယ် JPEG ကိုရွေးထားတယ်เนาะအခြားဟာတွေကိုလည်းပြောင်းမလို့ရွေးလို့ရပါဦးဇင်းတို့ဒီနှစ်ကို JPEG တိုင်းပဲထားလိုက်မယ်เนาะဒီအောက်က lower ဆိုတာသူ quality ပေါ့เนาะ quality မှာကိုပြင်ရင်တို့ပြင်လို့ရပါတယ်တစ်ချက် click လိုက်မယ်เนาะအောက်ကဦးဇင်း height ကိုပြောင်းလိုက်မယ်ဒါလို height ပြောရအောင်เนาะဒီမှာကိုကြိုက်တယ်လို့ပြင်ပြီးဆိုရင်တော့အောက်က save တစ်ချက်နေလိုက်ပါမယ်ကိုလို dialog box လေးထပ်ပေါ်လာတယ်ကိုကဒီ file ကိုဘယ်နေရာမှာသိမ်းနေတာလဲဥစဉ်ကတော့ဒီ file ကို document ထဲမှာသိမ်းမှာเนาะဒီမှာ document ကိုယူပလိုက်မယ်ဒီပေါ် document ဖြစ်ပါပြီเนาะဒီအောက်မှာဆိုလို့ရှင်ကြည့်ပါ file name နဲ့ဘာအမည်ပေးမှာလဲပေးချင်တဲ့အမည်ပေးပေါ့เนาะမပေးသူ့တိုင်းထားလို့လည်းရပါတယ်ဒီမှာဆိုလို့ရှင် format မှာဆိုလို့ရှင်သူက2မျိုးပြတာเนาะအောက်မှာလည်းအမျိုးရွေးစရာရှင်เนาะလောဆယ် 80mm image ဆိုတော့သူကပြတယ်ဒါကိုဥစဉ်ရွေးထားလို့ရှင်ဒီဘက်မှာ folder လေးတစ်ခုနဲ့ဓာတ်ပုံလေးပြမယ်ဒီဘက်မှာ 80mm file လေးတစ်ခုလည်းပြမယ်เนาะကဲ save လုပ်လိုက်ပါမယ်အဲ့ဒါစိတ်ပြီးတော့เนาะဒါလေးကိုခဏတင်လိုက်ပါမယ်ဥစဉ်ကတော့ပြန်ဖွင့်မယ် this pc တွေကနေလဲပြီးတော့ခုနဥစဉ်တို့တင်ထားတဲ့ file လေးကဒီ document ထဲမှာတင်ထားเนาะ document file ကို double click နဲ့ဖွင့်လိုက်အောင်เนาะခုလိုမျိုး file လေးနှစ်ပိုင်းရတယ်အပေါ် image ထဲမှာခုနဥစဉ်တို့ပိုင်းထားတဲ့အပိုင်းပိုင်းလေးတွေမှာပေါ်နေလဲဒီအောက်မှာ lampstand ဆိုတာလေးကတွေ့တယ်เนาะအဲ့လေဥစဉ် double click နှိပ်ပြီးဖွင့်လိုက်မယ်ခုလိုမျိုးလေးပေါ်လာเนาะဒါလေးပိတ်ဒါလေးပိတ်ဒီမှာဆိုဒီရိုးရိုးပုံမှာဒီလိုတင်လိုက်ဆိုရင်မောက်ကလေးကအခုလိုမျိုးမြားလေးနဲ့ပြဒီ Google ပုံမှာတင်လိုက်ဟောအခုမှလက်ကလေးပုံစံနဲ့ပြောင်းမှာเนาะဒါဆိုရင်ဒီ Google ကိုနှိပ်လိုက်တာနဲ့သူက Google ကိုတစ်ခါတည်းခေါ်သွားမှာဒီ name မှာဆိုလို့ရှိရင်ကိုလက်ကလေးပြเนาะဒီ name ကိုနှိပ်လိုက်တာနဲ့ Facebook ကောင်တစ်ခါတည်းခေါ်နော်ဒီမှာ Google ကိုတစ်ချက်နှိပ်ပြမယ်ခဏစောင့်ပေးလိုက်ပါဟောဒီမှာ Google တွေကိုရောက်သွားเนาะဒါလေးကိုပြန်ပြီးဖတ်ဆုပ်လိုက်မယ်ဒီကဥစဉ်တို့ဒီ name ကိုတစ်ချက်နှိပ်လိုက်မယ်ဟောဒီမှာဆိုရင်ဒါဥစဉ် Facebook ကောင်ကိုရောက်သွားပါပြီတော့ပတ်ပြန်ဆုံးမနော်အခုလိုနီးတွေနဲ့ဒါကျွန်တော် website တွေမှာဆိုရင်ဒီပုံတွေကိုအသုံးပြုလို့ရပါတယ်ကျွန်တော်ဒီနေ့သင်ခန်းစာကိုတော့ဒီမှာပဲနားလိုက်ကြရ